န်ရို့ကျွန်တော်တို့ကဘာမှမသိဘူးဗျာကျွန်တော်တို့ကနှုတ်ပညာသမားတွေဗျာကျွန်တော်တို့ဘယ်နေရမှာမှာကျွန်တော်တို့ကကမှာပဲဟုတ်အားလုံးပဲမင်္ဂလာပါဗျာအာကျွန်တော်တို့ဒီနေ့တော့ဒုစီစဉ်ပြေပေါ့ကျွန်တော်တို့ပြည်သူချစ်တော်ဟန်ကောင်အဖွဲ့ညီကိုနှစ်ယောက်ကျွန်တော်တို့ကိုပြည်ကျော်နဲ့ကိုတိုးကျော်ကိုဖိတ်ခေါ်ထားပါတယ်လူကြီးတာတော့ကျွန်တော်ရှိကညီကို2ယောက်ပြမကောက်လေ3ယောက်တော့သူကဒီအစီအစဉ်ထဲမှာပါဝင်နေကြဖြစ်တဲ့အတွက်အကိုတို့2ယောက်ကိုတီးကြဖိတ်ထားတယ်ဆိုတော့ပြောတာငါတို့channel က BNW channel เนาะဟုတ်လား BNW channel ကကြီးပါကွာအမ်အချန်နဲ့ကိုကဒီကို channel ကိုမရောက်တာကြာမင်းတို့အဲ့ကြော်ညာမထဲ့တဲ့အဲ့ကားနာမည်တွေကိုမတင်ညာနဲ့ငါပြောတာ BMW တို့ဘာတို့အဲ့ဖိုင်နံပါတ်ပြောမယ်အဲ့ဖိုင်နံပါတ်ကြားမှာပြောမှာဟုတ်ပြီလားဟုတ်ဒါရိုက်ထားတာဟုတ်ကဲ့ဟုတ်ကဲ့အခုစားပြန်စားမယ်အဲ့ပြန်စားပြန်မလို့ဘူးပြန်စားတာမလို့တို့ပြောပြောစားလိုက်နောက်တာတွေမလုံနဲ့ငါတို့အဲ့တော့ပြောနေပါလေဦးလေးပါကြောက်တာဟာဘုံမှုတောင်နေနဲ့မကြောက်နဲ့ရဲရဲပြောသားမှာအာဟာအခုတို့ကိုယ်တို့နဲ့ပတ်သက်ပြီးတော့ဒါဟာငါးကောင်ဖွင့်နေပတ်သက်ပြီးတော့ညနေရပါခင်ဗျာမိမခင်ဗျာထိုင်အောင်ဟိုပါဗာလေအဲ့ဒါအဲ့ဒါကျွန်တော်ပြောတာပါနေဦးလေဖိုင်စတာမှာဖိုင်စတာမှာကျင်ဝက်အဲ့ဒါမှာတမ်းမှာကျင်ဝက်ဟာငါးကောင်မှာကျင်ဆက်ဒါလားဟမ်ဒါပဲဒါပဲတိတဲ့လူတိပါတယ်မတိတဲ့လူမတိမတိတဲ့လူတွေကကိုရှင်းပြမယ်ကိုကောင်လာမေးဘယ်လိုဒီလာပိုင်းနေမှာပေါ့ဟုတ်ကဲ့ပွင့်နေရသည်တောက်လျှောက်မှာအကိုတို့အဲ့ဒီဟာငါးကောင်ဖွင့်နေတဲ့ဒီထိုင်းနိုင်ငံထဲမှာအဲ့တော့ရှောက်ပွဲကြီးခက်စိတ်စိတ်ပေါ့အကလာလာတွေ့ရတယ်တွေ့ရတဲ့ခါကျတော့ကိုတို့ရဲ့လက်ရှိတော်လိုင်းမှာကိုတို့ဖွဲ့နေတဲ့လှုပ်ဆောင်နေမှုအခြေအနေလေးပြီးလို့ရှိရင်ဒီပြပရောက်နေတဲ့ပိဋကတ်တွေအနေနဲ့တော်လိုင်းပေါ်မှာဘယ်လောက်ထိစိတ်ပြင်းနေဆိုတဲ့ဟာတွေအစားပေါ့နော်ဒါကြီးကိုတို့တွေ့ကြုံခဲ့တဲ့နေရာတွေနဲ့ပတ်သက်ပြီးတော့မှာတွေ့ကြုံခဲ့တဲ့ဟာလေးတွေကျွန်တော်တို့ပြည်သူလူထုလည်းသိရှိအောင်ကျွန်တော်လည်းသိချင်တာပေါ့အဲ့ဒါလေးနည်းနည်းရှင်းပြပေးဖို့တော်လိုင်းကိုကျွန်တော်တို့ကဘာမှမသိဘူးဗျာကျွန်တော်တို့ကနှုတ်ပညာသမားတွေဗျာကျွန်တော်တို့ဘယ်နေရငှားငှားကျွန်တော်တို့ကကမှာပဲဟာငိမ့်ကြအောင်စီဟာနှလုံးသားတွေကဖြစ်ပေါ်နေအာအဲ့ဒါကွာသွားပြီညီလေးအခုအောင်မင်းမဟုတ်ဘူးတော့အခုပြောချင်တာအခု तू မေးလိုက်တဲ့အဖြေကရှင်းရှင်းလေးဒီလိုခက်စိတ်စိတ်မေးလိုက်တဲ့အဖြေမေးလိုက်တဲ့မေးကိုအေးအဲ့ဒါကိုဖြေမှာခက်စိတ်စိတ်ပဲမေးလိုက်တဲ့အဖြေကရှင်းရှင်းပါလေကွာအေးကွာအဲ့တော့မှားနေတာသဘောကျနေတာဟုတ်အမှန်တမ်းပြောရင်မေးတဲ့အမေးကိုဖြေပေးရမှာကိုယ်တောင်းဝင်ဟုတ်ကဲ့ဟာလားသူကစကားပုံရှိတယ်လေအမေးနွားเจ้าအဖြေဖေးအားလားအဲဒါပေါ်တော့ဖြေတဲ့လူကနွားเจ้าသားဖြေတဲ့လူကဖေးအားလားငါပြောတာဟာလားဟာလားလာမပြောနဲ့အခုကပြောကျင်တော့ရှင်းရှင်းလေးပွဲစိတ်စိတ်ကရဆိုတော့တခြားเจ้าမဟုတ်ဘူးမြန်မာပြည်မှာလုံနေတဲ့ပွဲတွေအများကြီးရှိတယ်ဘာစွမ်းသာနီမွေးနေလှုပ်လိုက်ဆိုင်ဆိုင်ခန်းလိုက်ရဲ့မွေးနေလှုပ်လိုက်ဟဲ့လားအဲ့ပွဲတွေကိုတောင်ကပြတဲ့သဘောပဲဒါတော့ပဲအခုလောတဲ့တွေးဟဲ့လားတော်လိုင်းနဲ့ပတ်သက်ပြီးတော့ကရတဲ့ပွဲဆိုရင်တော့ကိုပြီးကျော်ပြောပြလိုက်ဒါကျွန်တော်တို့ကအနုပညာသမားတွေဖြစ်တဲ့အတွက်အနုပညာနဲ့ပတ်သက်ပြီးတော့ဘယ်သူဘယ်လိုပွဲတွေကအေးစိနေတယ်မဘယ်လိုဖြစ်လို့ဘယ်လိုဖြစ်အနုပညာသမားတွေဖြစ်တဲ့အတွက်အနုပညာသမားဆိုတာတကယ်လဲသူတို့ပြောခဲ့တယ်လို့မျိုးပေါ့ဒါတစ်ချိန်လုံးကအနုပညာသမားအနုပညာလုပ်ပဲလုပ်တတ်တာပျံနှစ်ရက်မခံဘူးပျံသွားလုပ်ကြည့်နှစ်ရက်မခံဘူးမောင်းထုတ်မှာပဲဘာလို့ဆိုအနုပညာလေဗျရေသာခိုးလို့ရေသာခိုးလို့ထွက်လာတဲ့ပျံသမားမောင်းထုတ်မှာပေါ့မင်းရေသာခိုးတာဟုတ်မင်းသူများထိုင်ထမ်းလीမင်းအဲ့ဒါကိုအနုပညာသမားတွေမလုပ်တတ်တာလို့အေးရဲ့ဒီအနုပညာတစ်ခုပဲတကယ်ကိုလုပ်တတ်တာအဲ့ဒါလုပ်တော့ရတယ်ဒါမဲ့ဟိုပါလေအနုပညာလုပ်ကြတော့လောတယ်လူတွေနဲ့ထိတိုက်တွေ့ပြီးတော့ရည်စရာပြောရင်ပြောမယ်လွမ်းစရာပြောရင်ပြောမယ်ဒီလိုလှုပ်လာတဲ့အလုပ်ကြောင့်ထမ်းတာပို့တာကြောင့်ရည်သားခိုးတာလေးနဲ့ပါတာပေါ့တစ်ချိန်လုံးကသူတို့ပြောတာမှန်တယ်အေးအဲ့ဒါဒါပေမဲ့အခုချိန်မှာတော့ကျွန်တော်တိုင်းပြည်လွန်နေနေတဲ့အချိန်တိုင်းပြည်ကြောက်ထဲကြာနေတဲ့အချိန်တိုင်းပြည်ဖြားနာနေတဲ့အချိန်မှာဒီလိုမျိုးပြောတာကိုကျွန်တော်လက်မခံဘူးဘာလို့ဆိုတော့သူတို့လည်းနှုတ်ပညာသမားကျွန်တော်လည်းနှုတ်ပညာသမားအဲ့တော့ကျွန်တော်တို့တောင်အကုန်လုံးဆွတ်လွတ်ပြီးတော့လာနိုင်ရင်ရေလာဝါလာလေးတော့လက်သုံးချောင်းထောင်ကအကုန်မြန်မာနိုင်ငံမှာရှိတဲ့အနုပညာသမားမှန်လားမြဒီတော်လိုင်းကာလမှာအာနာသိမ်းတဲ့အချိန်မှာလက်သုံးချောင်းမထောင်ဘူးတဲ့အနုပညာသမားမရှိဘူးဗျကျွန်တော်ဒီလိုပဲပြောခြင်းလေဒါပေမဲ့ဦးညို့ဦးကြီးထောင်လေတို့လေဖြစ်ဩညာချင်းချက်တရားတော့ရှိပါသေးတယ်အေးလို့ဆိုပါကျဲလီဦးမဆိုင်ကြီးထမ်းငါလာဖာလာဆိုတယ်
ကျွန်တော်တို့ဘလိုင်းကိုခင်းပြီးတာဒီကြက်ခိုင်ဒါတော့ဟလာသူကတော့မထောင်ဒါချင်းချက်အဲ့တော့ပြောချင်တဲ့ဟိုဟိုလိမပြောက်သွားမှာဆိုလို့ပါဟိုလိုချင်တဲ့ point အဲ့ဒါစကားလေးပြက်လို့ပါဟိုကိုပြေကျော်ပြောတဲ့ဟာလေးပါအဲလူငယ်သမားလူငယ်များလှူစားရဲဆိုတာတော့မဟုတ်ဘူးပြ။ဘာလို့လဲဆိုတော့လူငယ်သမားကျွန်တော်တို့အဲလူဘက်ကြတော့ကျွန်တော်တို့ဒီဒီပွဲကြီးကားကြပွဲကြီးကားကြဟောကျွန်တော်မိုးရင်းဘက်ဆိုရင်တချို့စိုက်ကားလေးတွေတွေရှိတာပဲငါးရှာဖားစားလှုပ်တဲ့လူတွေရှိကြပဲအဲ့ဒီနဲ့သူတော်တော်များများဒီလိုမျိုးခံတာဘာလို့လဲဆိုတော့လူငယ်သမားလူငယ်များလှုပ်တဲ့ဆိုတာကဒါအောက်တန်းစားအမှုညာရှင်ကြီးပြောတဲ့စကားလို့ကျွန်တော်ကတော့အောက်ချက်ချ။အမှုညာပြောနေတာနော်။မင်းပေါ့။ဟုတ်လေတကယ်လေ။အဲ့ဒါကျွန်တော်ပြေးလာတာပါ။ကိုပြေးလာတာပါမင်း။ဟိုဒီရဆိုင်မှာဇွဲမထိုးဘူးလား။အဲ့ဒါ။နောက်မဟုတ်ဒါကဘာလဲဆိုတော့ကျွန်တော်ဆိုင်ကစား။အေးဆိုင်ကမဟုတ်ဒါကတော့ဘာလဲကိုရီးကြားနေရမှာပဲ။ဒီအမှုညာအလုံးမရှိရင်ဘာနဲ့ရက်တည်မလဲ။စဉ်းစားမလဲ။ဘာအဲ့ဘာသာကတခွာပြောနေတဲ့ကောင်လေးအရန်မုန်းတာအရန်ညွန်တာ။ဘာအမှုညာတော့အမှုပညာပဲလုတ်တက်တယ်လို့ပြောတဲ့ကောင်လေးကဲပါစကထွက်တဲ့စကားကြီးအရင်ယူနေယူနေမုံလဲမုံနေတကယ်တကယ်ကျွန်တော်တို့လေးစားတယ်ကိုတင်လင်းအောင်ကိုထက်မြောက်အောင်ကိုထက်မြောက်အောင်ကျွန်တော်တို့လေးစားရတဲ့အတူတွေပါအကိုတို့လည်းကျွန်တော်တို့လေးစားတယ်သို့တော့အများအဖြစ်တော့အမှုပညာသမားတော်တော်များများသည့်အမှုပညာကိုဘယ်လောက်တက်တာများပါတယ်ဆိုလိုတာကိုပိုးလေးပြောတာကိုလည်းကျွန်တော်အငင်းခုံမလုပ်တလို့ဟိုတစ်ဖက်ကပြောတဲ့စကားကိုလည်းကျွန်တော်ကဟိုထောက်ခံမိတာမဟုတ်ဘူးသို့တော့ကျွန်တော်တို့ကိုယ်တိုင်ကိုငငယ်တဲ့က71တာပေါ်မှာကြီးလာတဲ့အမှုပညာအလုပ်တစ်ခုကိုပဲအယုံဆိုင်ပြီးတော့ကျွန်တော်တို့ဒီတစ်ခုပဲစူးစမ်းခဲ့တယ်ဒီတစ်ခုပဲသင်ယူခဲ့တယ်ဒီတစ်ခုပဲတက်မြောက်ခဲ့တဲ့အချိန်မှာအခုလိုမျိုးဒီခုနပြောသလိုပေါ့ဒီလိုတိုင်းပြည်နာမကျန်းဖြစ်တဲ့အချိန်မှာဘာဖြစ်လို့များပြည်သူမျက်နှာကိုမကြည့်ပဲနဲ့ကိုမိသားစုခေါင်းဆောင်ရေးဒုရေးဒုရေးပြည်သူတွေကိုဒီအမှုပညာတစ်ခုတည်းကိုဘာလို့ပဲဒါတော့တွေးပြီးတော့စဉ်းစားနေတာလေကြာရနေရပါဝင်ရမယ်အမှုပညာမှာလည်းပါထားတယ်ကြာရရုပ်ကိုတည်ဥဆောင်ရမှာအမှုပညာဟဲ့ကြာရနေရမှာတောင်ယူရမှာကိုယ့်နေရာပေါ့နော်ဒီတိုင်းပြည်နဲ့ပတ်သက်ပြီးတော့ဒီလိုခုနပြောသလိုမနာမကျန်းဖြစ်တဲ့အချိန်တိုင်းပြည်မနာမကျန်းဖြစ်တဲ့အချိန်မှာကိုယ်လိုအပ်တဲ့နေရာကြာရုပ်ကိုတည်ဥဆောင်ရမှာကိုယ်တာဝန်လို့ထင်တာပါပဲဒါတော့ဟုတ်တယ်မလားဒါအမှုပညာပဲတက်တယ်ဘယ်မှမတက်ဘူးဆိုမိမပါယူမနေနဲ့ဒါလည်းမတက်တဲ့ဘူးအော်ကျွန်တော်ကတော့တခြားအဲ့လိုဟိုလိုကနေလိုက်တော့အထင်းစားပါလေအဲအမှုပညာသမားအမှုပညာပဲလုပ်တယ်တယ်မှန်တယ်ဒါပေမဲ့ပြည်သူပဲရက်တည်ပြီးလုပ်လို့ရတဲ့အမှုပညာတွေအများကြီးရှိတယ်အဲ့လိုပေါ့နော်အဲဟိုကျွန်တော်ကဟိုတစ်ခါကြည့်ရင်အဲ့လိုပေါ့သူတို့ဘက်ကသူဘက်ကပြောတဲ့စကားတွေကိုကြည့်ပြီးတော့ခံမင်းကြရတယ်ဆိုတာလေဒါပါပဲအဲဆိုတော့မှန်ပါတယ်မင်းအမှုပညာလုပ်လို့ရတယ်ဒါပေမဲ့ပြည်သူဘက်မှာရက်တည်ပြီးလုပ်လို့ရတယ်ဓမ္မဘက်မှာရက်တည်ပြီးလုပ်လို့ရတယ်ပေါ့နော်အဲဆိုတော့ဒီထက်အမှုပညာကိုချစ်တယ်ဆိုရင်ခုနကလိုကိုကျိုးကြည်တာမျိုးတွေပါတယ်မရှိတင်ဘူးเนาะဆိုတော့အခုဆိုသူတို့ကိုကျိုးကြည်တယ်ဘုံမရတယ်အိုက်ဘက်နဲ့ပေါင်းတယ်ပေါင်းပြီးမှဒါကိုလှုပ်တာမှအမှုပညာပါဆိုပြီးတော့ဒါတစိကက်နေရဒါကြီးကတော့တိတ်သွားမကြောက်ဘူးเนาะကျွန်တော်ကတော့ကိုတို့ပို့ပြီးတော့လေးစားတယ်ဆိုတော့ကိုချစ်တဲ့အမှုပညာကိုလည်းဒီဘက်မှာမရရအောင်ချပြနေရရှိတယ်အဲသူတို့ထက်ပို့ပြီးတော့ဆွမ်းဆန်းတမန်လှုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးတွေဒီကိုတို့လှုပ်ပြနေရရှိရောเนาะအဲ့တော့ဟိုကျွန်တော်ကအခံယူချက်တွေပဲကြွားသွားတာပါအဓိကတော့เนาะလူစိတ်ရှိတဲ့လူနဲ့လူစိတ်မရှိဘူးกว่าတော့တော်လန်ရင်းကာလမှာဟောင်းအားကောင်ကလူချင်းတော့တစ်ဖွဲ့လုံးတော်လန်ရင်းမှာဝင်ခဲ့တာဝင်ခဲ့တာဆိုတော့ကျွန်တော်တို့ကလူချင်းတော့တစ်ဖွဲ့လုံးဝင်ခဲ့တယ်မင်းသမီးလည်းဝင်တယ် KB ဆရာလည်းဝင်တယ်မိသားစုတွေအကုန်လုံးကလည်းဝင်ခဲ့တယ်ဆိုတော့ကျွန်တော်တို့ကလူချင်းတော်နဲ့ပတ်သက်လာရင်ဟိုကျွန်တော်စကားလေးမျက်မှားသွားမလားမသိဘူးကျွန်တော်တို့အမြင့်ဆုံးဖြစ်နေကျွန်တော်တို့ပုံမှာဟိုတစ်ယောက်စနှစ်ယောက်စဝင်တဲ့ဟိုကိုစိန်သီးတို့လို့ကိုအောင်တော်တို့လို့ဒါတယောက်စနှစ်ယောက်စဝင်လာသူတို့ဒီအရှိမကျွန်တော်တို့ထက်ဟိုနိုင်ငံရေးကိုစီနီယာကြကြလုပ်ခဲ့တယ်တိုင်းပြည်ရေးတွေကိုသူတို့အများကြီးလုပ်ခဲ့တဲ့ဟိုလူချင်းတော်တွေဖြစ်တယ်သို့တော့တဖွဲ့လုံးမပါလာကြောင်တော်လိုင်းရင်းမှာလူချင်းတော်မာဆိုလို့ရှိရင်လူချင်းတော်မာပေါ့အမြင့်ဆုံးဆိုဟောင်းအောင်ဖြစ်နေတင်းဝက်တင်းဝက်အမြင့်ဆုံးပြောမှာပေါ့ကျွန်တော်တို့ထက်အမြင့်ဆုံးပေါ့မြင့်တဲ့လူချင်းတော်တွေရှိရတာနဲ့ကျွန်တော်တို့ထက်မြင့်တဲ့အဖွဲ့အစည်းတွေရှိရတာနဲ့ဘာဖြစ်လို့ဟောင်းအောင်အမြင့်ဆုံးဖြစ်နေကျွန်တော်တို့ကဒီဟာကိုမြင့်နေတယ်ကျွန်တော်တို့ကြီးမြတ်နေတယ်ဆိုတဲ့ဟာကိုပြောတာမဟုတ်တော့ပါသိကျင်တာကိုရဲ့နောက်မင်းသားထဲမှာမင်းသားဆိုကျွန်တော်ဟိုမင်းသားပြည်တည်ဦးပေါ့ကျွန်တော်တို့ကမင်းသားလို့ခေါ်တာဟာ तू ကပြောတယ်မင်းသားမဟုတ်ဘူးလေမင်းသားဆိုတာဇက်ထဲမှာတယုတ်ဆောင်ရုပ်ရှင်မှာမင်းသားဆိုတာမရှိဘူး तू ဇက်လိုက်တော့ရှိမယ်အဲ့လိုပြောခဲ့ဘူးတာပေါ့တယုတ်သူတို့ကတယုတ်ဆောင်မင်းသားမရှိဘူးမင်းသားဆိုတာစက်ထဲမှာရှိတယ်ခေါင်းပေါင်းပေါင်းပြီးတော့ကအဲ့ဒါမင်းသားဆိုတဲ့အဟာမျိုးကိုပြောတာကျွန်တော်အခုမင်းသားလို့သုံးလိုက်ပြီဘာလို့လဲဆိုကျွန်တော်တို့အရန်ချစ်တဲ့ဒီအမှုပညာမင်းသားထဲမှာမင်းမောင်ကွန်ထက်နာမည်ကြီးတဲ့ကိုကျော်ကျော်ထက်နာမည်ကြီးတဲ့မင်းသားတွေအများကြီးရှိတယ်
ပါကြောက်တင်းတယောက်ပဲဒီမှာရှိနေရလေကိုတောင်းလို့တဘာကိုပြောတာပါလူကြီးနဲ့တောင်းလို့ဆိုလို့ရှိရင်လေဟိုကျွန်တော်တက်လည်းငယ်မှာပါတောင်းလို့ဆိုတော့ကြည်ကိုမင်းမောက်ကောင်အောက်ရောက်သွားပြီအောင်မြတ်မြတ်လေးတဆင့်တဆင့်ကြည်ကြည်ကိုမင်းမောက်ကောင်အမျက်ဆုံးဖြစ်ကြံ့နေမင်းသားတွေမြန်မာနိုင်ငံမှာအကယ်ဒမီအများကြီးရတယ်မင်းသားတွေမပါလာကြဘူးလားမပါဝင်သင့်ဘူးလားစိုက်သားသမားတယောက်ပါတယ်တည်းရရန်ဦးရပါတယ်ဆိုမဲ့သူသာအခွင့်မလွတ်တာဟိုတငယ်တွေမရမှာဆိုလို့အဲ့တော့ကျွန်တော်ပြောချင်တာကဟိုဒါစိတ်ထဲဟိုရှိတဲ့ဟာကိုလျှောက်ပြောနေရမဟုတ်ဘူးကျွန်တော်တို့မှလည်းခံစားချက်ရှိတယ်ကျွန်တော်အင်းမြန်သာပိုခံစားရတော့စိုက်သားသမားတယောက်ကစိုက်ကားနင်းတယ်အကိုကလာစီးတယ်မင်းကမင်းသွားချင်တဲ့ခီးကိုဒီပစံ baby c လို့ငါငါခွန်အားနဲ့နင်းတာမင်းနဲ့ငါနဲ့ကျေးဇူးခံကျေးဇူးတာမရှိအမှုပညာသမားကြောင့်အဲ့လိုမဟုတ်ဘူးဗျမင်းရဲ့ယုံတဲ့ကိုငါပစံ baby ဝင်လာတယ်မင်းကိုတန်ဖိုးထားပြီးတော့အမှုပညာကိုလာကြည့်တယ်ရုပ်ရှင်မှာလည်းအဲ့တိုင်းပဲလာကြည့်တဲ့အပြင်ကိုအပေါ်အနေနဲ့စူရလာချသေးတာသူတို့ကလက်ကုတ်ကတီးသေးတာဆိုတော့ဒါတွေကမင်းတို့ပြောနေတယ်အမှုပညာသမားအများစုပြောနေတယ်ထမင်းရှင်ဟင်းရှင်ကျေးဇူးရှင်တွေပါဆိုတော့ပြည်သူတွေအခုဒီလိုတွေဖြစ်နေတာကိုမင်းတို့ဘာဖြစ်လို့လက်ပိုက်ကြည့်ပြီးတော့မင်းတို့မိသားစုလေးအဆင်ပြေုံလေးကိုကျေနပ်နေကြတာလေဆိုတဲ့ဟာကိုကျွန်တော်ပြောချင်တယ်ဒီစကားဝိုင်းလေးမှာပေါ့ကျွန်တော်ဧည့်သည်အနေနဲ့ပေါ့နောက်တစ်ခါလဲဖိရင်လာအောင်မယ်ဒီလိုမျိုးစကားတွေလည်းပြောအောင်မယ်အကြိုင်တော့စကားပြန်ပြောမှာပေါ့ကွာငါတို့ကဟိုဘက်ကသာယူတာပါပြည်သူတွေကောင်းစားဖို့အတွက်ပရဟိတလုပ်ငန်းလုပ်ပေးနေတာပါလိုက်ဝင်နေတာပါလို့ပြောအောင်မှာပေါ့ဒီမေးရတယ်သူကိုပြောစကားလေးအရင်ကြိုက်မိုက်တယ်ကြိုက်တယ်ကြိုက်တယ်ဆိုတော့ကျွန်တော်လည်းအဲ့ဒီငင်းသားမင်းသမီးတွေတော်တော်ကြိုက်ခဲ့တာကျွန်တော်လည်းပတ်စံပေးပြီးတော့မှကြည်ခဲ့ရတာဟုတ်လားသူကပတ်စံပေးပြီးကြည်ခဲ့ရတဲ့ပြည်သူတွေရဲ့မျက်နှာကိုမထောက်ခဲနဲ့ပေါ့နော်သူတို့ဒီလိုမျိုးဟွာဖြစ်တယ်ဆိုတဲ့ဟာလေးဒါကတော့ဟိုကြည်ခဲ့ပြည်သူသဘောပေါက်မှာကျွန်တော်ကထည့်ပြီးတော့မငင်းတော့ဘူးပေါ့နော်ပြောလည်းမပြောတော့ဘူးဟုတ်ကဲ့အဲ့တော့ဆွမ်းနာဟိုဟာပေါ့ဒီ5 star ဆိုလို့ရှိရင်တယောက်ပဲပါလာရေပေါ့နော်တပွင့်နဲ့အဲတပွင့်နဲ့5 star မှာတပွင့်ပါတယ်ဒါပေမဲ့မင်းသမီးတယောက်ပါလာတယ်အဲတီလေးသီးမှာဆိုရင် line ပါလာရေပေါ့ဟာပန်းအဲပန်းမုံမင်းသမီးပါလာတယ်တီလေးသီးမှာဆိုလို့ရှိရင်လေအရင်တော့တီလေးသီးဆိုလို့ရှိရင်ဒါဟိုဘယ်လိုပြောရမလဲ senior နေပါကျွန်တော်တို့က senior senior တော့မှဒီဟိုပါပေါ့ဟိုဘယ်လိုပြောရမလဲဒီစင်စင်သားခွေတွေထွက်တဲ့အချိန်မှာသူတို့ကစင်သားမဲ့လေခိုးပြီးတော့ကြည့်ရတာလေသူတို့တကယ်ဟိုနိုင်ငံကြီးပြက်လုံးလို့ပေါ့နော်ပြောခွင့်မရှိတဲ့အချိန်မှာအဲအဲ့တော့အဲ့ဒီလိုမျိုးအချိန်တော့ကတော့ပြောခဲ့တဲ့လူတွေဒါ5 star မှာဆိုလို့ရှိရင်ညီကိုရင်းရှိတယ်ကိုအောင်တော်ကြီးနဲ့ကိုအောင်တော်ကြီးနဲ့ကိုအောင်မော်နဲ့ညီကိုရင်းအခုဒီမှာဆိုလို့ရှိရင်လည်းဒါကိုပြည်ကျော်နဲ့ကိုတိုင်းကျော်နဲ့ညီကိုရင်းတို့မျိုးအများရောက်ထွက်လာဒီနိုင်ငံကြီးခင်းကျင်းစားဖြစ်တဲ့အချိန်မှာထွက်လာဖို့ကိုတို့တွေဘာတွေညှိနှိုင်းရတာရှိလဲဘာတွေနဲ့တယောက်နဲ့တယောက်ဘာတွေအခက်အခဲများရှိလားအကုန်လုံးကစိတ်တူကိုယ်တူတယောက်တနေရာဒီလိုလဲကြားရတယ်ဗောနော်ဒါကျွန်တော်ကတော့ဒီသကားဝိုင်းမှာမဟုတ်ပဲねဟိုတခြားနေရာမှာတော့ကျွန်တော်ကတော့မေးထားပြီးသားဗောတီးလဲတီးပြီးသားဒါပြည်သူတွေတီးတည်ညင်လို့ဗောနော်ကျွန်တော်ပြောပြမယ်ဟုတ်ကျွန်တော်အဖွဲ့ကဒီလိုအာနာသိမ့်တဲ့အချိန်စပြီးတဲ့ကအဖွဲ့လုံးတယောက်နဲ့တယောက်ကပြောကြရအောင်မလို့သူရောက်နေတဲ့အရက်မှာဟုတ်တယ်တယောက်တနေစီဖြစ်နေကြတယ်ကိုရောက်တဲ့အရက်မှာဘရောင်းနဲ့ချယ်ရီပဲမှာအဲကိုရောက်တဲ့အရက်မှာပဲသူဆိုရင်ဖားကတ်မှာဗောနော်အဲ့အချိန်မှာသူငါးပတ်နေတယ်ငါးဩဖားကငါးပတ်မလားဟိုမသိဘူးလေအဲ့ဖားကမှာငါးပိုင်နဲ့ကြောက်အောင်နဲ့လူတွေရှိတယ်မင်းနားလည်းမလဲပဲအဲ့လိုသူဆိုရင်လည်းဖားကမှာရောက်တဲ့အချိန်မှာဖားကမှာသူလည်းဒီအနာရှင်ကိုတော်လန့်တယ်အဲဆန္ဒပြတဲ့အချိန်ပေါ့ဗျာအဲ့လူတွေလောက်ကြတယ်ကျွန်တော်တို့ဆိုလည်းရန်ကုန်မှာကိုနေတဲ့နေရာတွေပေါ့နော်အခုနေရာအတိအကျတော့မပြောပါဘူးဖားကန်တခုပဲပြောဝေးလို့ဟုတ်လားဝေးမင်းအောင်ဖားကန်ပြောသေးတာငါလည်းကြီးမနိုင်တော့ဘူးအေးဟုတ်တယ်ပိုးလေးနေတဲ့နေရာကျင်းမနေရလဲခုလဲခုအဲ့နေရာတွေမှာသူ့နေရာနဲ့သူနေကြပြီးတော့ဒါပေမဲ့ဒီအာနာရှင်တော်လန်မှုအတွက်ဒီဆန္ဒပြတဲ့နေရာတွေအဲဘယ်လိုပြောမလဲအကုန်လုံးပါဝင်ကြတယ်ဗျာပါဝင်ကြ KB ဆရာဆိုလဲ KB ဆရာမင်းသမီးဆိုလဲမင်းသမီးအားလုံးဒါဆိုရင်ကိုရီရွေးလာတယ်မဟုတ်ပါဘူးအဲ့ချိန်မှာအမှုပညာရှင်အားလုံးပါဝင်တယ်အဲတကယ်အဓိကတော့အရင်မြစ်ကအချိန်တန်လို့ဒါသူ့ဟာနဲ့သူခံယူချက်နဲ့ခံစားချက်နဲ့ခွဲထွက်တဲ့အချိန်ကြတော့ခံစားချက်ကခံစားချက်တက်တာပါခံယူချက်ကခံယူချက်တက်တာအဲ့ဒါလေးပါလာတော့ကိုဆန္ဒပြတော့ကအကုန်ပါရတယ်အကုန်ပါရပါတယ်ဖိုင်ရှားလေးအကုန်ပါလာပဲအကုန်ပါလို့ထွက်တာပဲဟုတ်တယ်အကုန်ပါတယ်ဟုတ်လားကျွန်တော်ကချက်ကြီးတို့ဖိုးတဲတို့ဟုတ်လားအများကြီးလူရှင်တော်တွေဟုတ်လားနာမည်မပြောနဲ့နာမည်ပြောရင်ကုန်မှာမဟုတ်ကျွန်တော်ခုနအစပိုင်းလောက်မှလာမသိဘူးကျွန်တော်ပြောတဲ့စကားတွေမှာမြန်မာနိုင်ငံမှာရှိတဲ့အမှုပညာသမားမှန်သမျှ
ော်လိုင်းရေးမှာမပါတဲ့လူပြင်သမားမရှိခဲ့ဘူးအဲတခုပဲနောက်မှခွဲသွားတာတော်လိုင်းရေးမှာအဲ့လိုလက်သုံးချက်တော့ဓာတ်ပုံတွဲရိုက်တဲ့လူနဲ့ Facebook ပေါ်တင်မှုဓာတ်ပုံထွက်ရိုက်တဲ့လူနဲ့တကယ်စစ်ရေးစင်အခမ်းသားချက်နဲ့ခံယူချက်အဲ့မှာကွာပါလားဆရာတို့ခုနကျွန်တော်ပြောခဲ့တဲ့လူမျိုးပဲအခုကိုတိုးကျော်ကဒီလိုရိုက်တဲ့လူနဲ့ခံစားချက်ရှိတယ်ကျွန်တော်ပြောပြီးသားရှင်းရှင်းလေးမြန်မာနိုင်ငံမှာဒီလိုအာဏာသိမ်းသွားပြီဆိုတဲ့အချိန်မှာပထမဆုံးစထွက်တာနှုတ်ပြန်သမားတွေကြာတဲ့နေဝင်ဆောက်ယူယူလို့ထဲတာလေခုတိစပိုင်းစီကောင်းဆိုလိုတာခုနပြောလဲဆိုတာနှုတ်ပြန်သမားတွေဟုတ်လားကျွန်တော်ကျွန်တော်ပြောရင်လေထားလိုက်တော့ခုနဟာပြီးသွားကိုရင်း9ယောက်ဘာလို့ဒီလိုတသိတုံးအတိုင်မင်းစရာလူလားဆိုတာမလူကိုရောက်တဲ့နေရာမှာကိုတောင်းယူရတယ်ပြီးတဲ့အချိန်မှာဒီလိုတော့ဖြစ်သွားပြီအားလုံးထွက်မယ်လို့ပြောလိုက်တဲ့အချိန်ကျတော့လေတယောက်မှနောက်ကိုလှည့်မကြည့်တာရှေ့ပဲဆက်သွားတဲ့လူတွေပဲအဲခိုင်ကြောက်အဲ့ဒါကိုပြောတာပါဒီအာနာရှင်ကြာဆုံးမှုအတွက်အဓိကထားပြီးတော့ဘဒုတိယမှာမင်းဒီနေရာကိုသွားဘလောက်ပေးမယ်လို့ပြောရင်သွားချင်မှသွားကြမှာတစ်ဖွဲ့လုံးပြောရမလို့တိုင်မင်းရမလို့အားလုံးစီရင်မိတာရောက်အောင်လင့်အောင်ထွက်ခဲ့တယ်ရောက်တဲ့နေရာကိုရောက်အောင်လာခဲ့ကြတယ်ဒါပါပဲအဓိကတော့သူများတွေလို့ဟဲ့အောင်ဟိုဒီမြအဖွဲ့စည်းကိုပုတ်ခတ်တာတော့မဟုတ်ပါဘူးရှိပါတယ်ကျွန်တော်အမှုပညာရှင်လူရှင်တော်ပဲပြောမယ်လူရှင်တော်ဘွဲထဲမှာငါတော့သွားမယ်မင်းလိုက်မလားလို့မေးလို့ဒါစီယုံလို့မရလို့သွားတဲ့ကိုရီးယားရောက်မင်းလိုက်မလားလို့မေးစရာမလိုငါတို့တော့ဒီရောက်နေပြီမင်းပမာလေလို့ပဲပြောလို့ရတယ်ဗတင်းဝက်အဲ့ဒါတင်းဝက်ပါဟုတ်ပဲဒါရောက်နေနော်ဟုတ်ပြီတန်ထွက်လာပြီအဲ့ဒါပေါ့အဲ့ဒါပဲမင်းပမာလေငါတို့သွားမလို့မင်းလိုက်မလားလို့မေးစရာမလိုငါတို့ဒီရောက်နေပြီဒါလေးပဲပြောလိုက်အားလုံးဒီအဲ့ဒါစုရက်အဲဒါကျွန်တော်တို့ဖွဲ့ရဲ့တင်းဝက်အဲဒီအာနာရှင်တော်လန်တဲ့နေရာမှာဟန်ကန်းကဘယ်လောက်ထိစိတ်နစ်မြုပ်ခဲ့လဲဘယ်လောက်ခံယူချက်ရှိတယ်ဆိုတာကိုဒီလောက်နဲ့ပဲပြောချင်တာဟုတ်ဟိုကတခုမမရလေးပြန်ပြောချင်တယ်ဒီပါလဲဆန္ဒပြတဲ့အကြောင်းလေးပါလားလေဟုတ်အဲဆန္ဒပြတာရုပ်ရှင်သတင်းဗီဇာရောပြရကြတော့ပြရတဲ့ချိန်မှာအကိုရီးယားကပါမွားလေးကလေးလေးပြီးပြဟုတ်သူတို့တော့ကတ်လို့မရဘူးမင်းဟာဆရာကြီးတွေမင်းဘိုင်းနဲ့သင်ပေါ်မှာဟာတချို့ဆိုခမောက်ကြီးတွေဆောင်းလို့ဆောင်းရောဆက်ပြောမယ်မကြိုက်ဘူးဘာဖြစ်လို့လဲမကြိုက်လို့အဲ့ဒါလေကိုရီးအနားတော့ကတ်လို့မရဆွမ်းတာနေဆွမ်းတာနေဖြချိုးဖြချိုးနော်ဖြချိုးဖြချိုးကိုကြုံမပြောရင်ကျွန်တော်ဒေါ်လာ900လှူဦးတယ်ဟုတ်လားလှူဦးအော်အေးပေါ့ဒါတွေကလည်းအကြောင်းကြောင်းကြောင်းပေါ့လေတချို့ကြတော့လေတားနေသမီးတွေကြောင်းတချို့ကလည်းသူကလည်းကိုယ့်ရဲ့မိသားစုတွေကြောင်းတချို့ကြတော့လေဆရာကျွန်တော်ပြောမယ်တပည့်တပန်းတွေကြောင်းတချို့ကြတော့လေခြံကြီးတွေကြောင်းတချို့ကြတော့လေအဲ့လိုကိုပိုင်ဆိုင်မှုတွေကြောင်းကိုဘိုးချစ်ကဒီတော်လိုင်းကြီးမှမဟုတ်ဘူးပေါ့ဒီအမှုပညာမှာလည်းသလွန်ဆွဲနေရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘိုးရအောင်လို့ပြည်သူတွေပြောအောင်လို့လွန်ဆွဲတော့တော်လိုင်းအောင်လို့လွန်ဆွဲတယ်လွန်ဆွဲတယ်ဟောဘိုးရအောင်လွန်ဆွဲတယ်ဟောဒီမှာမပြောလိုက်ပြည်မဟုတ်သူကပြည်သူပြောလွန်ထွဲခြင်းလေအစိုးရပြည်သူတွေပြောအောင်လုပ်ခြင်းဒါတောင်လုပ်ကြဘောမစရာမလို့ပြည်သူတွေဘယ်တော့ပြောလိုက်မယ်ဒီဘက်ပါလိုက်အခုဘောသွားမှပြီးမှပြည်သူတွေပြောအောင်ဆိုလွန်ဆွဲပြနေရကြတော့လေတမျိုးကြီးဖြစ်နေပြန်အဲ့ဒါကြီးအခုကိုယ်ဆိုကိုယ်ပဲဝါညာလိုက်လေတရီးရလို့ဆိုလို့ပြအဲ့နောက်တော့ကျွန်တော်ပြောပါအောင်မယ်ခဏနေပါအောင်ခဏနေပါအောင်ကိုပြောပါအောင်လို့ကိုပြောပါအောင်ကိုညာလိုက်လေတရီးရလို့ဆိုတော့ဒီဆန္ဒပြတော့အမှုပြရှင်ရတယောက်ချင်းပုံနေတင်တယ်ဘာလို့တင်လဲဆိုတော့သူကကိုတို့လှူနေနောက်ကထောက်ပံ့နေအဲ့ဒါဒီဘောမတွေမပြောညီလေးတို့တင်ပေးပါဆိုကိုကတင်နေရအဲအဲ့တခုရှိတယ်เนาะကိုတို့ရွဲ့ပြီးတင်နေဆိုတဲ့ပုံစံဖြစ်အောင်ရွဲ့တင်နေအဲတွေ့လားဖြစ်အောင်လို့အဖအတွေ့လားကျွန်တော်တို့တင်နေတာတွေ့လားတွေ့လားအမှန်ဒီကကိုတို့နောက်ကနေပန်ပိုးနေရအဲ့ဒါကိုစပိုးရင်းပေးနေတဲ့အဖွဲ့ကြီးငယ်ပေါင်းနေပေါ့เนาะငယ်ပေါင်းနေအဲ့ပေါ့အဲ့တို့ကနောက်ကကိုတို့စပိုးရင်းတော့ကိုပေးပုံတွေ့ပါတယ်ကိုတင်နေသတိရလို့ပါအဲ့ဒါသတိရလို့ပြောင်းနေလေတော့တော့ကိုကျင်းနေလောက်ပြီအဲ့ဒါဘာလဲဆိုတော့ဒါကျွန်တော်တို့ပြောမယ်ဆိုရင်နောက်ကနေတော့ပန်ပိုးနေတာပါအဲ့ပန်ပိုးနေတာတို့ပန်ပိုးမှမသိအောင်လို့တို့ကိုယ်တိုင်တင်ထိုင်တဲ့တော့ပုတ်ကိုကတင်နေရတာဒါပဲတခုသိကျင်တာကြောင့်ဇော်လန်ပြည်သူတွေရဲ့ဟိုတော်လန်ရေးပေါ်ဆရာထက်တန်မှုကိုကိုတို့ပွဲတွေကရင်းနဲ့ဘလူမျိုးတွေတွေ့ကြုံရလဲပေါ့နော်အဲဆိုတော့အဲကျွန်တော်အခုတချို့ဆိုရင်ဒေါက်တာလိုင်းကြီးမှာပါဝင်ခြင်းလို့ကိုလာပြီးတော့အပ်ပေးကြတာရှိရပါတော့သူတို့အဆင်ပြေလုံးလုံးမဟုတ်အဲသူတို့အရန်ဟိုဘယ်လိုပြောမလဲအခြားသူတွေထပ်ပို့ပြီးတော့ကောင်းစားနေလို့မဟုတ်ဘူးပြည်လားအရန်ခက်ခဲတဲ့သူတွေရှိတယ်အရန်ပင်မန်းကြမ်းတမ်းနေတဲ့လူတွေရှိတယ်ဒါပေမဲ့အဲ့လိုပေါ့အဲအကိုတို့ဒီတော်လိုင်းကြီးမှာဒီလိုမျိုးပွဲတွေကပြီးတော့တော်လိုင်းကြီးဖွဲ့တွေစီကိုငွေကြေးစီစဉ်တာမျိုးတွေလုပ်နေတာမှသိတဲ့အတွက်အဲရောက်တဲ့အရက်ကိုမရောက်ရအောင်သွားပြီးတော့ဓာကြီးအပ်ပေးတာမျိုးအမှုဘလောက်ခက်ခဲပါလေဆိုရဲဂျားတဲ့ကနေပြလာပြီးအဖေးရမျိုးအဲ့လိုမျိုးဟာမျိုးကြီးဂျားတဲ့မှာအဲ့လိုမမရဖြစ်ဖြစ်ဒီပါရှိ
သူတို့ပထမတစ်ခုကတော့သူတို့ဒီဟိုတော့ဒီတော်လိုင်းသမိုင်းမှာပေါ့တော်လိုင်းသမိုင်းမှာကျွန်တော်တို့ဒီစဖြစ်ဖြစ်ခြင်းတွေကဒီတစုတစည်းတဲ့တမိသားစုလုံးအဝင်းဝိုင်းတစ်ခုလုံးတော်လိုင်းရဲ့ဝင်ခဲ့တဲ့ဟာငါးကောင်ဖြစ်တယ်မိဘတွေကအစသားသမီးတွေအစညီကိုမောင်နှမတွေအစဒါကြံတဲ့ဟာတွေကပြောရင်တော့အရှိကြီးပေါ့ကျွန်တော်သားလေးလောက်နဲ့ရှင်ကိုကျွန်တော်သားလေးတလားနဲ့18သားကိုထားခဲ့ပြီးတော့ကျွန်တော်တော်လိုင်းရဲ့ထဲကိုဝင်လာကျွန်တော်သား6လသားမှကျွန်တော်ပြန်မြင်ရတယ်ဒီကောင်ကားမမြင်ဘူးဆိုင်ကမမြင်ဘူးသင်္ဘောမမြင်ဘူးယထာမမြင်ဘူးကိုလေးလည်းမမြင်ဘူးကိုကိုလေးနဲ့တော့တွေ့နေကြတယ်ကိုနေအောင်လားဘယ်လိုလဲဒီလိုအဲ့တော့ဂျီလိုအဖွဲ့ကိုနံပါတ်1ပေါ့သူတို့အရန်ယုံကြည်တယ်တမိုင်းကြောင်းမှလည်းကျွန်တော်တို့ကဖုံးမိ1000လောက်တောင်မှအလူခံခြင်းမရှိဘူးကျွန်တော်တို့ကကိုကျိုးတက်ပါတော့ကိုကျိုးတက်အလူခံခြင်းမရှိဘူးအလူခံခြင်းမရှိဘူးသူများတော့လည်းကျွန်တော်တို့အလူခံမခံပေးဘူးကျွန်တော်တို့ရဲ့ pass နဲ့အောက်တွေမှာလုံးဝအလူမခံပေးဘူးလာပြောကြတော့ရောစီပြီးမှာကိုကြီးကျွန်တော်တို့ကဘယ်ရလေဆိုတဲ့ဟာမျိုးမသိချင်အောင်ဆောင်နေရတယ်အများကြီးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အဲ့လိုမပြောရက်ဘူးကျွန်တော်တို့အလူခံလိုက်ရင်သူတို့လာမှာဒီကောင်လေးအလူခံစားနေတယ်တရောင်းစားတွေခွက်ခေါက်နေတယ်ဆိုရဲဟာမျိုးတွေอ่ะကျွန်တော်တို့อ่ะဒါမျိုးတွေမလောက်တာတော့ပြောခံနေရတဲ့အတွက်တစ်ချက်ကတော့ခုနပြောသလိုမျိုးပဲကျွန်တော်တို့ကိုရမ်းယုံကြည်ကြရမ်းချစ်တယ်ရမ်းခင်တယ်ရမ်းယုံကြည်တယ်ပထမဟိုတော်လိုင်းမဖြစ်ခင်တည်းကချစ်တာဘလူပညာကိုချစ်တာတကြောင်ဟုတ်ဒီနိုင်ငံရေးပြည်လုံးတွေကိုသဘောကျတယ်သဘောကျတာတကြောင်တော်လိုင်းမှာထပ်ပြီးပါဝင်တယ်ဝင်တော်ဝင်လုံးပါဝင်ခဲ့တယ်တကြောင်နာမည်ပြတ်မရှိတာတကြောင်ဟုတ်ချက်တဲ့လူကျွန်တော်တို့တမိုင်းကိုလာစုံစမ်းလीကျွန်တော်တို့ရဲ့နာမည်ပြက်ကိုစိုက်တဲ့လူလားထောက်မရအောင်အသက်ကြီးတော်မယ်ဒါဆိုရင်တော့မေးတဲ့မေးခွန်းเนี่ยတစ်ဆက်ပြောလို့ကောင်းသွားရင်ဘာလို့လဲဆိုဒီလိုရှိခဲ့ဘူးလားလို့မေးလို့ဒီလိုချစ်ပြီးသားလူတွေဖြစ်နေတာကိုသူတို့ယုံကြည်ပြီးသားလူဖြစ်နေချစ်ပြီးသားလူဖြစ်တဲ့အတွက်အခုဆိုရင်တက်တည်ပြရမယ်ဆိုကောဖငန်းကျွန်းဆိုတဲ့နေမှာတော့ကားတယ်အားလုံးမဲ့အဆင်ပြေနေလို့တော့မဟုတ်ဘူးအဆင်မပြေလို့လေသူများနိုင်ငံမှာအလုပ်လာလုပ်နေကြတဲ့လူတွေပါဟုတ်တယ်နော်အလုလာလုံနေနေသူဟိုကိုယ်နိုင်ငံအတွက်ထောက်ပို့နေကြတဲ့ညီကောင်မတွေအဲဒါပေမဲ့ဟန်ငါးကောင်ရောက်မယ်လို့ပြောတော့ဟန်ငါးကောင်ကမယ်လို့ပြောတော့အားလုံးကပြောစရာမလိုတာလိုလီသေးမရှိအဆက်ဆက်ရအားလုံးအစဉ်ပြေခဲ့တယ်အစဉ်ပြေခဲ့တယ်ဆိုနောက်ဆုံးပြညာ7နာရီခွဲပွဲထွက်တယ်ညာ10နာရီမှပြီးသွားတယ်တနာရီခွဲပဲရှိတယ်အဲ့ဒါကိုဘက်9သိန်းလောက်ရအောင်လူဝင်တယ်တယောက်200နဲ့ပထမညမှာပထမညမှာ9,000ဘယ်9,000ကျော်ဥပမာဝင်နေဗျာဥပမာတဏ္ဍာရီခွဲတဲ့ကြည်တာကျွန်တော်တုံးတောင်းဟိုဘယ်လိုပြောမလဲခံစားချက်နဲ့ဆိုရင်ငါတို့ကတဏ္ဍာရီခွဲပဲရှိတယ်တချို့ဆိုအခုမှဝင်နေဗျာအခုပြီးွားပြီပွဲယုံတော့အခုမှလက်မှတ်ပေးပြီးတော့ဖြတ်ဝင်လိုက်တယ်ပြီးွားပြီပွဲရပောက်ခွဲတော့မှာပေါ့အောက်ကဆဲကြမှာပေါ့អော်ကြမှာပေါ့ဒီတဏ္ဍာရီခွဲပဲကရတယ်ဆိုတာလေချုပ်ခက်ခဲရအောင်ခက်ခဲဘောင်းဆောင်ကြောင့်မို့เนาะဒါတော့လေအားလုံးပြီးကြပါတယ်ပွဲတစ်ပွဲမှာဟိုအထူးတလဲကိုပြောကြမလို့လားပါအချိန်မှာကျွန်တော်တော်လိုင်းရဲဖို့တယောက်ကអော်ပေးရလေကျွန်တော်ညီကိုလည်းရပဲអော်ပေးရဟိုရုံဝင်ကတရားဟို9កောင်တရား9កောင်တရားមូលាတកောင်ពို့ပေးရအဲ့ဒီပွဲမှာ4កောင်ပဲရှိတာတိုင်းကျော်ကကျင်းနေရောက်နေတော့20ပြန်လာတောင်းနေ9000เนี่ยအဲ့ไอ้လူလူမျိုးသားရှိတဲ့အဲမှာအဲ့ไอ้လူလူမျိုးသားရှိတဲ့အဲ့ကွဲတပွဲမှာလို့အဲ့ဒီကော်ဖငန်းကျွန်းဆိုတဲ့နေရာကိုရောက်တဲ့ချိန်မှာအဲ့လူ15မိနစ်ပဲကြီးရတဲ့လူကလည်းကျွန်တော်တို့ကစိတ်ထဲမှာထင်လိုက်ပြီစင်နာကြီးဖြတ်ခိုင်းတဲ့အချိန်မှာအောက်ကတောင်းချမ်းပြီအော်ပြီဆဲပြီဆိုရင်တို့ဘယ်လိုလုပ်ကြမလဲကိုယ်စိတ်ထဲကထင်လိုက်တော့မတန်ဘူးထင်ပါဦးအေးအေးပေးတယ်နည်းနည်းတော့မဟုတ်ဘူးဒါပေမဲ့သူတို့ကသူတို့စိတ်ထဲမှာဘာခံယူလဲဆိုတော့သူကတော်လန်ရေးကလူတွေဟာငါကောင်ကိုကြည့်ကျင်လို့လာတာမြင်ရတာနဲ့ကျင်းတဲ့တန်းနဲ့ဩဒီပေးရတဲ့ပတ်စံဒီလေတော်လန်ရေးထောက်ဖို့တဲ့ကိုသွားမှဖြစ်သည့်အတွက်ကျင်းတဲ့တယောက်မှပြဿနာမရှာတော့ပြင်အေးစစ်စစ်ပဲဩဒါဆိုရင်နှစ်ရက်ကတော့နောက်နေ့ပထမညတော့15မိနစ်လောက်ပဲကြည့်ရရင်နောက်ညဟောနောက်ညလက်မှတ်ပြန်ပေးလို့တခေါက်မှမတောင်းမတောင်းတဲ့အပြင်ကိုနောက်ညကျရင်လူတော့ရှိမှာမဟုတ်တော့ဘူးစိုးရင်လိုက်တာလေဘာလို့ပထမညမှာလဲခဏလေးပဲကားလိုက်ရတယ်ဆိုတော့ဟောစိတ်ပြတ်သွားမလားပေါ့စိတ်ပြတ်ပထမညလိုပဲနောက်ညလဲလူအပြည့်ဟောယုံရတယ်ဒီမျက်စိတစုံ
တော့ပြည်လူပင်လေပဲကိုရီးယားဟိုမှာကိုမြာရုံကြီးအကျယ်ကြီးဗျာအဲ့လောက်ကြီးမလုံးနေဘူးကိုရီးယားဟိုမှာကတာအဲ့လောက်ယူမှာမဟုတ်တော့ဒါဆိုရင်ပြောရင်တဲ့စကားခုနကိုထက်မြတ်မေးသူလိုပါပဲကျွန်တော်တို့တော်လန်ရင်းမှာဒီဘက်ကိုဘလို့များဟိုစိတ်ထဲမှာဟိုဟိုအဆင်မပြေတဲ့ကြားလိုက်လူတိုင်းအဆင်မပြေဘူးလေဟုတ်ပြီဒါဆိုကြည့်ရတဲ့အချိန်လည်းအဆင်မပြေဘူးကျွန်တော်တို့ဖြော်ပြရတဲ့လူဖို့လည်းအဆင်မပြေဘူးဒါမှလည်းတော်လန်ရင်းအတွက်ကတော့ပွဲတိုင်းကစနေတော်လန်ရင်းအတွက်ဆိုတာနဲ့ပဲအကုန်စင်ပြေအားလုံးလာရောက်ပြီးတော့အဲ့လိုပွဲရုံဟိုအားပေးရုံနေမကဘူးစုပါတက်တက်ထက်ချသေးတာတချို့ရတာကဒီအဲ့မှာရတာသူကဒီလုံကျန်းသမားဆို800ရှိရဆိုအများဆုံးပေါ့နော်လူငယ်950လို့400လို့အဲ့လိုပေါ့ရုံကြီးက200ခါရုံကြီး200သူစားသေးရှိမယ်စားသေးရှိမယ်လာသေးရှိမယ်အဲ့ဒီမှာမိသားစု4ယောက်ရှိရင်အဲ့လိုမျိုးသူကအဲ့ဒီမှာမိသားစု4ယောက်ရှိရင်အဲ့800ကုန်ပြီကျန်တဲ့ပတ်စံသူကဘာလဲတခါကျရင်ဒီခွင့်ယူရတာရှိသေးတယ်အဲ့ခွင့်ယူသူကအဲ့ပတ်စံဖြတ်ခံဖြတ်ခံအောင်ဖြတ်ခံသူကဘာဖြစ်လို့အဲ့လောက်ဒီကျွန်တော်တို့ထိုင်းနိုင်ငံရဲ့အနေထားရဘာဖြစ်လို့အဲ့လောက်ဟိုဟိုလောက်ခရရလဲဆိုတော့သူတို့ကကျွန်းစုဖြစ်တယ်ဟုတ်တခုခုလိုပြီဆိုလို့ရှိရင်အဲ့ကနေတဲ့အထက်ထက်တွေတဲ့ပေါ့အဆင်းဆင်းတွေတဲ့ပြီးတော့မှဒီမှာဒီလိုတွေလောက်ရတဲ့အတွက်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အခြေခံဟိုတယောက်300ပေါ့ဟိုဘန်ကောက်လိုနေရာမျိုးမှာ400 450ပေါ့အဲ့မှာကြတော့မဟုတ်ဘူးအခြေခံဘာမှမလုပ်တတ်တဲ့လူတယောက်ကို500 550အော်တိုပေးပြီးသားဘာဖြစ်လို့လဲဆိုတော့အဲ့မှာကသူတို့ကဝင်ဝင်ကောင်းတဲ့နေရာဒါပေမဲ့သူထမင်းစားစရိတ်တို့ဘာလို့ကြည့်လိုက်အောင်တမင်းတနက်စားမယ်ဆိုလို့ရှိရင်တနက်ကိုအနည်းဆုံး150မှမကုန်ရင်မနက်စားစားလို့မရဘူးနေ့လေတမင်းပေါ့မနက်မိုးလင်းကုတ်တီတို့တပွဲစားမယ်ဆို85ဘတ်ဒါကျွန်တော်တို့ရောက်ခဲ့တဲ့အတွေ့အကြုံကိုပြောတာနော်ဒါဆိုရင်သူ့ရဲ့တနေ့တာကုန်ကြတယောက်တည်းရဲ့ကုန်ရငွေသည်အနည်းဆုံး400လောက်သွားတယ်ဒါကြောင့်ဒီအိမ်သားကပေါ့ကျွန်တော်တို့ဒိုင်းကန်လေးတစ်ခန်းရဲ့ဒီကျွန်တော်တို့လိုင်းကန်းပေါ့ဗျာ10ပေပတ်လည်ဖြစ်မယ်12ပေ10ပေဖြစ်မယ်ပေါ့အဲ့လိုလိုင်းကန်းတစ်ခန်းရဲ့လစဉ်ဟိုလကသည်တစ်လောက် 5,500 ဟုတ်ပါဆို2,500 2,500ပေါ့ကျွန်တော်တို့10ပေပတ်လည်12ဟို14အဲ့လောက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမဲဆောက်လိုနေရာမျိုးချင်းမိုင်လိုနေရာမျိုးမှာကျွန်တော် 2,500 3,000 လောက်ဆိုတော့အဲ့လောက်တော့မရှိတော့ပါဘူးနော်ဒီဟာဆိုလို့ရှိရင်ဟိုမှာကျတော့အဲ့လိုမဟုတ် 5,500 အဲ့လိုမျိုးဆိုတော့သူတို့ဒီပေးဆက်မှုကျွန်တော်တို့ဟိုဒီလူတွေကိုအပြည့်ဝပေးထားတာသူတို့ရဲ့ချွေးနေစာနဲ့ဗျကျွန်တော်တို့ဘောအားပေးတယ်ပြင်လိုင်းရေးကိုနားလည်းဘောအထပ်ပေးထားသေးတယ်အားမကောင်ရဲ့တမိုင်းမှာနားလည်းဘောထပ်ပေးတယ်အားမကောင်ရဲ့တမိုင်းမှာဘောညနေစာကို300သွားစားရတာမရှိဘူးအခုဟုတ်တယ်နော်တနေ့ကို900စားတနေ့ကိုနော်တနေ့ကို900မနေ့ကအနည်းဆုံးက300ပဲမနေ့ကလည်းညနေဒီ900ဒါတော့ဒီလူတွေကကျွေးချင်လို့ကိုနေသူကဘိုကင်ယူရတယ်ကိုတို့ခေါ်တယ်လို့ဆိုတော့ကျွန်တော်တို့မသိဘူးမန်နေဂျာကပြောမန်နေဂျာဟယ်လိုဟုတ်ကိုကြီးဟုတ်အာဒီနေ့လို့မရတော့ဒီနေ့လို့မရတော့ငါးနဲ့ကျွေးရသေးတယ်မန်နေဂျာခြေရတော့ဒီနေ့လို့မရတော့အာနောက်နေ့ကျွန်တော်ဟို12နိုင်လောက်ပြန်ဆက်လိုက်လीကျွန်တော်ကဒီကလူတွေနဲ့ညှိလို့ထမင်းကျွေးတာတော့ထမင်းကျွေးတာအဲ့ကိုနေကျွေးချင်လို့ကျွန်းကအဲ့ကော့ဖငန်းခေါ်တာပေါ့အင်္ဂလိပ်ကျွန်းပေါ့ကျွန်တော်လူ9000လောက်ရှိတယ်တဲ့ဟိုထိုင်းလူမျိုးက8000လောက်ရှိတယ်မြန်မာလူမျိုးက10000กว่าဟို18000လောက်ရှိတယ်ကျန်တဲ့လူတွေကအင်္ဂလိပ်တွေပဲပိုင်ဆိုင်မှုတွေနောက်စားစရာတွေအစားအသောက်တွေအကုန်လုံးကလည်းအင်္ဂလိပ်စားစားတွေပဲကျွန်တော်တို့အဲ့လိုဆိုင်တွေမှာရှောက်ကြွေးတာကွာရှိစရာပြောပြဘိုင်းတွေမှမဖြစ်ဘူးကိုတော့ရောက်တော့အဲ့ညဘက်ရောက်တာနက်မိုးလေးကြောင့်ဘရိတ်ဖက်တယ်လာဘူးလာလဲကွာဟိုနေ့ဖော်ဘူးပြင်းနေကိုလည်းကြည့်လိုက်တော့ဒီကိတ်မုတ်လေးပေါ်မှာယူရီဆန်နေချာစီးတွေရောပေါ်ပတ်ပြီးတွေရောဟာတည့်ရတီးတွေရောဟာဘာကြီးလဲလို့အခုလည်းအဲ့ဒါဘာသူပြောအမေရိကန်စားတော့အကွာမလုပ်ပါတော့ကွာမွေးငါးရပါမရောက်တော့ဘာလို့လဲဘယ်ရောက်မွေးငါးနဲ့ခမင်းကြောက်ပဲမွေးငါးရတယ်မွေးငါးရတယ်ဒါပေမဲ့သုံးဆိုင်ပြောင်းသွားတယ်ဟုတ်မွေးငါးပဲနဲ့ချက်တာလေဟုတ်သူဖဲမထောင်းနဲ့မထောင်းကြိတ်လည်းမကြိတ်ဘူးဆိုမှာပဲအစီပဲကလည်းတော့ပါသူအဲဒါပေမဲ့ငါစားတဲ့မွန်းကားနဲ့မကြုံလို့ဟိုတချင်းကသူ့ကိုစောင်းရတာလားလက်တချင်းလဲအာရီယာတဲ့အာရီယာတဲ့အာရီယာတဲ့ဆိုဟုတ်ရောအေးဟုတ်တယ်အဒီရတယ်ပါလေအဲ့လေသမင်းအဲ့မွန်းကားဆိုင်နဲ့နှစ်ယောက်သားအာရီပါရားတော့လေဘယ်မှာရတာလဲမသိဘူးမွန်းကားမွန်းကားလေးလုပ်ပြီးပါဆိုမွန်းကားတော့လာဖို့ချလာဖို့ချအရင်တောက်လဲတောက်ချတယ်ပေါ့ဟာတကယ်ရားတာအာရီယာနှစ်ယောက်သားရားတာလေအာရီယာလေအာရီယာလေဆိုအဲ့မွန်းကားပဲဆမူဓာရီဆိုအခုတကယ်ပြောတာကျွန်တော်တို့တင်သာဝဲကျော်ကြီးတွေလာအောင်မရတာလဲလဲတာကြီးကြီးတွေပဲဒါပေမဲ့ဒီကမြင်ဘူးတာတင်သာဒါပေမဲ့ချိုးကြည့်လိုက်အဲထဲမှာဂူကြီးတွေဂူကြီးလေးခုံနေတော့တင်သာဝဲကျော်ကြီးလေးခုံနေတာအဲကြာခွေးကျော်တဲ့အချိန်မှာစားတော့အီကြာခွေးလာဖို့တယ်
ဣချာကိုရကျွန်တော်တို့ဣချာကိုရကျွန်တော်တို့ဟိုကတော့ရိုင်းနာမို့ပြေကျော်တာလားဘောနှလုံးလို့လေအဲ့ငါလက်မပြရပြီးပါလေလက်မမဟုတ်သူတိတိလေးအလုံးနှလုံးအဲ့လိုတွဲတွဲပြီးတော့ကြော်ထားတယ်ငါပါလေလက်မလောက်လေးဆိုပြီးပါပြီဣချာကိုရေးတဲ့ဩဣချာကိုရဲ့နှလုံးပဲသူကနှလုံးပဲဘာနဲ့တူသားဆိုတော့ तू ကဟိုဒီလောက်ရှိတဲ့ဟိုဘယ်လိုပြောမလဲဟိုခွက်တစ်ခါသုံးခွက်ကလေးနဲ့အဲ့ထဲမှာ notes လေးထည့်ပေးတာသူကနိုင်ငံသားစားစားပေါ့အဲ့ဒါလေးနဲ့ notes နဲ့တူစားအမ်သူကအတိုင်းအဲ့ဒါစားလို့ကောင်းတယ်အဲ့အားကြမဆိုးပါဘူးစားလို့ရတယ်ဒါပေမဲ့သူကဟိုပစ္စည်းကောင်းလောက်ထားတာဟိုအဲ့ဒါစားလို့ကောင်းတယ်အဲ့ဒီပစ္စည်းတွေကတွေ့သေးတယ်ကျန်တဲ့ဟာတော့မတွေ့ဘူးအဲ့အာရီရတယ်အာရီရတယ်တို့အဲ့ဟိုတင်တာဝင်းကျော်ကြီးတို့ပေါ့ကြောင်းစားမကောင်းတော့ကျန်ကိုရဒီလိုအရှိနှစ်ခုပူလာတာမဟုတ်ဘူးလားမဟုတ်ဒီလိုလွားပြီဒါသူ့တနေရနေပေါ့လို့အော်ပြောဟိုပါအခုနလိုတို့ရပွဲကလို့ရတဲ့ဟာတွေအဲရုပ်ဆောင်တော်လိုင်းကြီးအတွက်ဘယ်လိုမျိုးလူကျွန်တော်စားပြတယ်အဲ့ပါဦးတကားလည်းတားရှင်နေလို့လေအဲ့ဒါဖြတ်လို့ရတယ်ဆိုလိုတာကကားရှင်ကျွန်တော်ရှင်းပြမယ်ပေါ့ကျွန်တော်တို့ရဲ့စနစ်ပေါ့နော်ဒါကမန်နေဂျာကနေစပြီးတော့ဟိုညွှန်ကြားလိုက်တယ်ဦးတည်လိုက်တယ်ပေါ့ကျွန်တော်တို့မန်နေဂျာတယောက်ကိုထားထားတယ်ဆိုတော့ယုံကြည်မှုနဲ့ကျွန်တော်တို့ authority ပေးနိုင်မယ်ထိန်းချောင်းနိုင်မယ်ကျွန်တော်တို့မလုံနိုင်တဲ့ဟာတွေကျွန်တော်အဲ့နေခင်ဗျားသွားလှုပ်လိုက်ဒီမှာစက်ကဒီလိုအတန်ထွက်ရမယ်ဒီလိုရှိရမယ်ဆိုတော့အဲ့လိုအားကိုးရတဲ့အဲ့လိုယုံကြည်ရတဲ့အဲ့လိုလုံနိုင်တဲ့သူမျိုးကိုကျွန်တော်တို့ကမန်နေဂျာထားတာအဲ့လိုလူမန်နေဂျာကလည်းကျွန်တော်တို့ခင်ဗျားတို့ဒါပြင်ဒါနော်ဒါပြင်ဒါဆိုပြန်ခိုင်းနိုင်တဲ့သူမျိုးဖြစ်ရမယ်ဒါကျွန်တော်တို့ရဲ့မန်နေဂျာသခင်ထုံးမှာကိုတန်းစင်ဒီသူ့ရဲ့ကျွန်တော်အတော်လက်ဒီအောက်မှာကောင်းကောင်းလေးကိုကျွန်တော်တို့ဒီမှာလှုပ်လုံနိုင်တယ်ဆိုတော့ကျွန်တော်တို့ရဲ့ဒီပွဲကတဲ့အရာပေါ့နော်ဟာငါကောင်ပွဲတွေကနေရတယ်နေရာဆုံးသွားတယ်မင်းတို့အိုက်ပစံတွေကိုဘယ်လိုသွားလဲဘယ်လိုဒီစီစင်းလဲဆိုတဲ့ဟာကိုကျွန်တော်တို့ပြောပြမယ်အဲ့ဒီဟာဒီပွဲတစ်ပွဲကိုလောက်တော့မှဆိုရင်ကိုထက်မြက်ငားမလားကိုထက်မြက်ပြီးသွားရင်ကိုတင်လင်းအောင်ကျွန်တော်တို့ငားမလားဟုတ်ပြီခင်ဗျားနဲ့ကျွန်တော်လည်းဖုန်းပြောမယ်ဟုတ်အခုတော့ကျွန်တော်တို့အခကျွေးငွေဘယ်လိုပေးရမလဲဒါပေမဲ့ကျွန်တော်တို့ဟိုဖုန်းပြောတဲ့သူဒီကျွန်တော်တို့ငားတဲ့သူဒီတော်လိုင်းကိုလုံးဝထက်ထက်ဝင်ဝင်လုံနေတဲ့သူဖြစ်ရမယ်ဖြစ်လားမဖြစ်ဘူးလားဆိုတာလည်းကျွန်တော်တို့ကလုံးဝကိုစကောက်လိုက်ပြီးသားဆိုတော့ရပြီဟုတ်ပြီကိုထက်မြက်တော်လိုင်းကိုထက်ထက်ဝင်ဝင်လုံတယ်ကျွန်တော်တို့ငားမယ်ဟုတ်ပြီဆိုတဲ့အခါမှာ50 50ပွဲတစ်ပွဲကိုလုံးမယ်အကိုတို့လှုပ်ကျင်တယ်လေဒီကရလာတဲ့ဟာကိုအကိုတို့ခွဲမသုံးသိကြတယ်ကျွန်တော်တို့ကကျွန်တော်တို့ဖွဲ့လေးလည်းရှိတယ်ကျွန်တော်တို့လက်နဲ့ဒီလိုလှုပ်ကျင်တယ်ကျွန်တော်လည်းလှုပ်ကျင်တာပေါ့ကျွန်တော်လက်နဲ့ရော့ညီလေးဟုတ်တယ်ဟုတ်ဆိုတဲ့အခါမျိုးကျွန်တော်လည်းလှုပ်ကျင်တယ်အကိုလည်းလှုပ်ကျင်တယ်အဲ့တော့50 50ဒီပွဲကတသိန်းရလို့ရှိရင်အကိုတို့5,000ယူလိုက်ကုန်ကြစိတ်ကိုနှုတ်မယ်ကုန်ကြစိတ်ဆိုတာစားတောက်စိတ်ကိုလုံးဝဘယ်ပွဲငှားမှာမဖြတ်ဘူးကျွန်တော်တို့တဲခုဈေးရှိမယ်တဲကြခုကြမယ်ဆိုလိုတာတဲခုရဆိုရက်ရှိကြီးကျွန်တော်တို့သွားတာမဟုတ်25ရက်နေ့ကရင်ကျွန်တော်24ရက်နေ့ရောက်မယ်အဲ့တည့်ရက်နေ့နောက်နေ့တည့်ရက်နောက်နေ့ကျွန်တော်တို့ပြန်ဆိုတော့အဲ့ဈေးကိုနှုတ်မယ်ဒါတော့ပါပဲလက်မှတ်ရိုက်ရတာရှိမယ်အဲ့လက်မှတ်ဖူလေးလည်းနှုတ်လိုက်ဘယ်သူမှအိမ်မဆိုင်နဲ့ယုံကာတာရှိမယ်ဒါလေးလည်းနှုတ်လိုက်ယုံစေးစကားအလုပ်ပဲပြီးပေါ့ဗျာအဲ့လိုပြောရင်အတူဟိုဟာကနေစပြီးအချင်းချင်းဟိုဟာဟိုဟာပြောလိုက်တာပေါ့ဆိုတော့အဲ့တော့အကူတို့5,000ကျွန်တော်တို့5,000အကူတို့ကြိုက်တဲ့နေရာလူကျွန်တော်တို့လည်းကျွန်တော်တို့5,000ကိုကျွန်တော်တို့ကြိုက်တဲ့နေရာလူမယ်ဒါပေမဲ့အကူတို့လူတဲ့ဟာကျွန်တော်တို့အဲ့ဒါပြန်ပြီးတော့ပါစာဖာရီဂိတ်ပြန်ပို့ပေးရမယ်စာဖာရီဂိတ်စာဖာရီဂိတ်စပေါ်စတော့ဘယ်ဒီဂိတ်ဘာစပေါ်စတော့ဘယ်ဒီဂိတ်ကမင်းနဲ့မရတာပါဂိတ်မရပါဘူးအဲ့ဒါဘာဂိတ်လဲအဲ့စတော့ဘယ်ဒီနဲ့စာဖာရီဂိတ်ဟာတော်ချက်ကွဲပြီစားချက်ကွဲပြီဘာဖြစ်ဖြစ်ကွာငါပြောတဲ့ तू ပြောတဲ့အဲ့ဒီစတော်ဘယ်ဒီဂိတ်ပဲဖြစ်ဖြစ်မင်းကိတော့မဟုတ်မင်းကိတော့မဟုတ်တင်းချက်စတော်ဘယ်ဒီဂိတ်အဲ့ဒီစာဖာရီဂိတ်အဲ့ဒါပြန်လုပ်ပြရမယ်အဲဘယ်ဟိုလူလိုက်တယ်ဆိုတော့စဉ်းစင်းလိုက်တယ်ဆိုတော့အဲ့ဘာလဲဘာဂိတ်ဘာလဲအဲ့စာဖာရီဂိတ်စာဖာရီဂိတ်ဟာစာဖာရီဂိတ်ဘာစာဖာရီဂိတ်အေးမင်းပြောတဲ့အဲ့စာဖာရီဂိတ်ဟာစာဖာရီဂိတ်ဟာဘာဂိတ်ဘာဂိတ်ပေါင်းပြတီရတယ်ပတ်တန်းလာပဲတီရတယ်ဟုတ်တယ်လေမင်းပြောတဲ့အဲ့ဒီစာဗာရီဂိတ်ကိုအာမဟုတ်တော့ဘူးလို့ပြောတာဟုတ်တယ်တယ်အဲ့စာဗာရီဂိတ်အဲစာဗာရီဂိတ်တကယ်မသိတော့ဘူးတီရတော့ပြောဘူးမတန်းတော့အဲ့လိုဘုံမြူးမတန်းတော့အဲ့ဒီကို90ဆိုပြီးခွဲပေးထားတဲ့ဟာပြန်ပြီးတော့ကိုယ်ကိုပြန်ပြီးပြဘယ်ဟိုလှူဒန်းနေဆိုတဲ့ဟာဒါဆိုရင်ကျွန်တော်တို့ရတဲ့စီကလည်းဆက်ပြီးပဲပြောလိုက်တော့မယ်တော်ကြရှင်းနေမှာဆိုလို့ဟဲ့လားဒီဘက်ချမ်းကျွန်တော်တို့ရတဲ့50ရာခိုင်နှုန်းကလည်းပုံလောက်ပြီဟဲ့လား50ရာခိုင်နှုန်းကလည်းကျွန်တော်တို့ကတဝက်ပြောင်းဝတ်တယ်ဟော50ရာခိုင်နှုန်းကကျွန်တော်တို့တဝက်ပြောင်းဝတ်ပြီးတော့အစိတ်ပဲကျွန်တော်လည်းကျွန်တော်တို့
ကိုဘက်ကိုစိတ်တော့တည်တယ်ထောက်ဘူးကကျွန်တော်တို့ဒီ25ရာခိုင်နှုန်းကိုဘက်ကိုပြန်လို့ဟုတ်အဲထောက်ဘူးကိုပြန်ဖို့တယ်ဒီ25ရာခိုင်နှုန်းကတော့ကျွန်တော်တို့တပ်ဖွဲ့လုံးရဲ့ရက်တည်မှုတော့ခွဲဝေယူရတာကျွန်တော်ကာရေးနာရေးအကျမ်းပါရေးအကုန်နေထိုင်ရေးစားရေးတောက်ရေးပေါ့အားလုံးပေါ့ဘာလို့လဲဆိုမနေရဘူးမရှိရင်လည်းဘလို့နေကြအောင်လဲတဲ့ပဲတဲ့ပဲတရားရာခိုင်နှုန်းမှာ95ရာရာခိုင်နှုန်းမှာ85ရာခိုင်နှုန်းလှူပြီးတော့25ရာခိုင်နှုန်းကျွန်တော်တို့ယူပါတယ်အပွဲကတာကိုအမှုပညာနဲ့လိုက်ကြရတဲ့အမှုပညာရဲ့ဟိုဘယ်လိုပြောမလဲဟိုတော်လိုင်းမှာရက်တည်မှုအတွက်ယူရတဲ့25ရာခိုင်နှုန်းအဲ့ဒါတစ်ဖွဲ့လုံးပေါ့နေဆုံး10ရောက်ပေါ့ဒါကျွန်တော်တို့ပွဲကကိုလှုပ်အားခါနဲ့ကိုရတယ်နော်ဒါကျွန်တော်တို့ပိုလေးရစီမှာကျွန်တော်တို့ကပိုလေးညတော့မင်းတော်ဖြစ်မယ်ဟုတ်တသိန်းရခဲ့ရင်ကျွန်တော်တို့ကတယောက်ကို2500လောက်တော့ရပါဘာလို့10ယောက်ကို2000ခွဲကျန်တာကို2500ရပါအဲဒီလောက်တော့ဒါတဲ့ပဲပြောပြတာပါသူများလို့အများကြီးချင်းတဲ့သာလှူတဲ့ဟာကိုဟဲ့လား80ရာခိုင်နှုန်းကိုစားပြီးသူများကို30ရာခိုင်နှုန်းလှူတဲ့အဖွဲ့တွေမှာတော့ကိုလည်းမပါပါဘူးဒါတဲ့ပဲပြောတာပါဒါဘာလို့မှပုတ်ခတ်ပြီးပြောတာမဟုတ်စားတဲ့လူတော့နာပေါ့လေစင်းစရာရှိတယ်ကျွန်တော်ကစင်းရှိတယ်ကျွန်တော်မှစင်းရှိတယ်ပတ်စံစင်းရှိတယ်အဲ့မပြောတော့ကျွန်တော်ကြတော့ဟိုတင်နေစိတ်ကောင်းမှာကျွန်တော်ကြတော့ဗာလဲဆိုတော့ကိုနေပါတော့ဒီကျွန်တော်တို့ရဲ့တန်းတဲ့ဟာဒီဂိုင်းပေါ်လည်းမတင်ကြအောင်ဘာလို့မတင်လဲဆိုတော့ကျွန်တော်တို့ကတင်လိုက်တော့ဖွဲ့တယ်တောင်းပါလေဟုတ်ပါဘူးကိုလှုပ်ချင်တဲ့ကိုလှုပ်လိုက်တဲ့အလုပ်ကိုဂုံစာပြီးသူများကိုပြမနေချင်ဘူးငါကတော့ဒီလိုလှုပ်လိုက်ပြီလို့ပြမနေချင်ပါဘူးကျွန်တော်တို့မှအခုတကယ်ကဖုန်းကတ်ကျွန်တော်တို့ memory 90ရာခိုင်နှုန်းလောက်ကအဲ့စာရာဘာကိတိတ်တယ်အေးအဲ့စပါတိတ်ဟာအဲ့ဂုံပတ်တယ်မတင်ရဘူးကိုကိုရညီနေလို့ကြောင့်မလှုပ်ဘူးအဲ့ဒီမှာလည်းဖွင့်ရအများကြီးရှိတယ်။ဟုတ်တယ်။ဟုတ်ပါဘူး။တချို့ဟာတကယ်ရေးကြီးတဲ့ဟာကြတော့ကျွန်တော်စဉ်းစားပါလေ။ဟုတ်။အဲ့တော့ကိုတင်လင်းအောင်ကမတိုင်ကြနိုင်ဘူး။ဒါအရင်ပြောတဲ့လူကဟိုကနားထောင်လို့နားထောင်ပါ။နားထောင်နဲ့တွေ့တော့သွားတာ။ဟိုကစာပါတီကိစ္စကိုပြောချင်တယ်။အချင်းလေးနဲ့နေနေနော်။ဟုတ်။ညနေလေးဝင်ပြရရဖြတ်မှာဆိုတော့အခုမေးချင်တဲ့ဟာလေးကျွန်တော်မေးစရာတော့မရှိတော့ပါဘူး။ဟုတ်။မေးစရာမရှိတော့ဆိုတော့ဒါကျွန်တော်တို့ပြောရကျွန်တော်ဒါတွေ့နေတဲ့ဆိုတဲ့ခါကျတော့အကိုတို့ရဲ့အကြောင်းကိုတော့ဒါကျွန်တော်ကတော့ဒါတီဗီသားပေါ့နော်တီဗီသားဆိုတော့ဒါအကိုတို့လူမျိုးလုံးနေတယ်ဆိုတဲ့အောင်ဒါပြည်သူကိုလည်းသိရှိစေချင်လို့ဒါကျွန်တော်ဒီနေ့ဒီလိုစကားဝိုင်းလေးဖန်နေပြီးတော့ဒါအကိုတို့နဲ့ဖိတ်ခေါ်ပြီးတော့ပြောလိုက်ရတာဖြစ်ပြီးတော့ဖိတ်ခေါ်တော့မဟုတ်ပါဘူးလမ်းကြောင်းလို့ညောကိုနားမရှိတော့ခဏလိုက်ခဲ့ဦးပြီးတော့ဒါအမှန်တမ်းပြောရင်တော့ကျွန်တော်ဒီရက်ပိုင်းထဲမှာအောင်ပွဲလည်းအများကြီးရတယ်ဟုတ်တယ်မှန်တယ်အမျိုးမျိုးသတင်းတွေလည်းအများကြီးရှိတယ်ပြီးတော့ပြည်သူတွေလည်းဒီလိုမျိုးအချိန်ကာလအကြာကြီးတော်လိုက်မှာပါဝင်နေကြဖြစ်တဲ့အတွက်အနည်းဆုံးတော့စိတ်တွေဖိစီးကြတယ်အခက်ခဲနေရင်ဆိုင်နေရတယ်ရှေ့ဆက်နေကြတာဖြစ်တဲ့အတွက်ခဏတာဒီမောပျော်ရွှင်စေဖို့အတွက်အခုလိုမျိုးလေးကိုလိုဖိတ်ခေါ်ပြီးတော့ဒါနည်းနည်းဟာရရရှင်စေတိုက်ကျွေးခိုင်းတာပေါ့နော်တိုက်ကျွေးခိုင်းတာတကယ်ဖြစ်ဖြစ်လေးကျွန်တော်လီဇယ်တာမပါပဲနဲ့ကျွန်တော်ဟိုပြက်လုံးနေဆိုလို့ရှိရင်တချို့ပြက်လုံးနေဆိုရင်ကျွန်တော်တို့ကတွယ်ဝိုက်တဲ့နီးတော့ဝင်ကဟိုဒီလင်တာပေါ့တွယ်ဝိုက်တဲ့နီးနဲ့ကျွန်တော်ပြောရတယ်ရုပ်ဟာရမဟုတ်တဲ့ဟာကိုလည်းကြည့်အောင်လို့ကျွန်တော်တို့ပြောရဲဒါတွေဒီကျွန်တော်ခုပြောတဲ့ဟာတွေအကုန်လုံးမှန်တရားတွေဖြစ်တယ်အဲအမှန်တရားတွေကြားထဲမှာမှအားလုံးဟိုအဟာတာလေးနှောပြီးတော့ဟုတ်ဟုတ်ချုပ်အတီပြောတဲ့ဟာတွေလည်းဒီသူတွေပြုံးပြောကြည့်လို့ရလောက်တဲ့ခဏတာလေးပေါ့နော်ကျွန်တော်တို့ထည့်ပြောပြီးတယ်ပေါ့နော်အခုလို့ကျွန်တော်တို့ဘွဲကိုခေါ်ပြီးတော့အဲဒီလိုသကဝိုင်းလေးဖြစ်အောင်လို့တည့်ပေးတဲ့ကိုထမြတ်လည်းကျေးဇူးများကြီးတင်ပါတယ်အခုလို့ရှင်းဆက်ပြီးတော့ဒီ BBN ဒီ channel you လာရောက်ပြီးတဲ့မင်းပြောတော့ BMW ဆိုတော့ဟောကားကြီးပြောနေတာဟောအတိပြောနေတာကျွန်တော်တို့ဒီ BBN channel ကိုလာရောက်ပြီးတော့ဘာလို့တော့ခေါ်တော့မဟုတ်တော့ဘူးတော်တော်ဒီကအားနှကောင်ပေါ့နော်ဟာနကောဟာသူကဘယ်ထဲရလဲစက်သားတယ်ဟာအဲ့ကစက်သားပြင်းတယ်ဟာလာပြောင်းနေဟာအေးကျေးဇူးတင်ပါတယ်ဗျာဟုတ်အဲ့တော့အကြောင်းသိရင်လေကျွန်တော် channel မှာလာရောက်ပြီးတော့မိဘပြည်သူတွေနဲ့ပြည့်စုံပြီးမှုအတွက်အဲပန်ချရပါတယ်ခင်ဗျာကျွန်တော်တော်လိုင်းရေးတမိုင်းနဲ့ပတ်သက်ပြီးတော့နောက်ပြီးတော့ရှေ့မှာကျွန်တော်တို့ဟာငါကောင်ရဲ့ရည်တည်မှုတွေဖြစ်တည်မှုတွေဟာငါကောင်စတင်ပြီးဖွဲ့စည်းတဲ့အရာတွေကိုကျွန်တော်တို့ပြောစရာတွေအများကြီးရှိသေးတဲ့အတွက်ပြည်သူတွေကိုကျွန်တော်တို့ညီကိုနေဟာငါကောင်เนาะတစ်ခါတော့အကုန်လုံးနဲ့ဆုပ်ပြီးတော့ဟုတ်ကဲ့ကျွန်တော်ပြီးချင်ပါသေးတယ်เนาะဟုတ်လားဒီလေဟိုဒုက္ခဆင်းရဲတွေနဲ့ကျွန်တော်တို့တိုင်းပြည်နာမကျန်းဖြစ်နေတဲ့အချိန်မှာကတင်ကလေးပြောရှင်ရရင်ကျွန်တော်တို့ရဲ့ဒီစကားဝိုင်းလေးတော့ရကျုပ်နှက်ပါတယ်ညာဟုတ်ဟုတ်ကျွန်တော်တို့ဆက်အမယ်ချင်ရောက်ပြီဟုတ်ကဲ့အခုလို့ကိုစိတ်နဲ့ကိုလာပြီးတော့မောင်ပါရောက်ဟဲ့ကိုစိတ်နဲ့ကိုအပြန်လမ်းစိတ်ပြင်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့စကားဝိုင်းလေးကတော့ပြည်ပပြည်သူများအဲသဘောကျမယ်လို့နှစ်သက်မယ်လို့ထင်ပါတယ်အဲလာရောက်ပြီးတော့ပါဝင်အားပြပေးကြတဲ့အဲကျွန်တော်တို့ညီကိုဒီပြတဲ့ကိုတိုးကျော်ကိုပြီးကျော်အင်မတန်ပါကျေးဇူးတင်ပါတယ်လို့
ကျွန်တော်ညီကိုတော့ပြောကြရင်ရေးတော့ဘုံအောင်မြင်ရမယ်လက်တော့ဘောင်ဘူးညားတော်ပြီဟုတ်ကဲ့တချို့ပြည်သူတွေကလက်သုံးချောင်းထောင်ဆိုဘယ်လိုထောင်းနေမှမသိဘူးအဲ့မှာကြိတ်ချက်တော့ကြီးကြီးလည်းပါတယ်အဲ့လိုကြီးတယ်အဲ့ဒါကြီးနေကိုထောင်းဘယ်တော့မှအသိရောဒီကကဲလာထားလိုက်တော့ဟုတ်ပြီ၃ယောက်ပြင်ပြီးတော့ဟိုကတစ်ယောက်တည်းပဲထောင်းဟုတ်တယ်ပြည်သူတွေရှေ့မှာတိတ်မထောင်းရဲရေတော့ဘောအောင်ပြီဆိုဒီလိုကြီးတွေအော်ဘတို့ကျော်အဲ့ဒါကြီးရတာထောင်းလိုက်တယ်လို့လဲဆက်ပါတယ်ဘုတို့ကျောင်းမတူအောင်ထောင်းချင်းဘုတို့ကျောင်းကိုတည်းမဲ့သူတည်းမတူအောင်ထောင်းချင်းဘုတို့ကျောင်းမဆင်းချောင်းလက်ကလေးကမဆင်းချောင်းလာဟိုင်းတဲ့အခွဲလေဒါမေ့တယ်ဦးမယ်လာခဲ့ဖို့နော်လာခဲ့ပါလာခဲ့ပါကဲပဲအဲဖိုင်စတာမှာကျင်ဝဲကျင်ဝဲအဲကျွန်တော်တို့ဟာငါကောင်မှာကျင်ဆက်အဲအဲ့ဒါလေးကတော့ဟုတ်ပြီဒါလေးပြမယ်ဟာငါကောင်မှာကျင်ဆက်ဆိုတဲ့အကြောင်းလေးကငါတို့ပြောမယ်သူကသားတို့တို့ဆိုင်လင်းပြုတ်ပါမပြုတ်ပါဘူးနေရာပြောင်းတာပါနောက်ခင်းတယ်ဟုတ်တိတ်တော့မယ်စကားဖွားရတဲ့ရန်ဆောင်တွေပြည်တဲ့ကလည်းကြီးရတာဦးမေနာမီကသူရဲ့လာခဲ့ကြအောင်နော်လာပါပါဟုတ်ကဲ့ဖိုင်စလာမှာကျင်ဝဲဟာငါ့ဘာဆိုင်ဦးလေဒီကျင်တဲ့အကြောင်းလေးကိုကျွန်တော်မက်ဆေ့ချာမှာလာမေးလို့ရပါပြီဟိုတိုးကျော်မက်ဆေ့ချာမှာအရင်တည်ကျွန်တော်ကိုတိုးကျော်မက်ဆေ့ချာကိုဒီဂျီဖိုင်ကြီးကြည့်ပြန်တဲ့ချက်ချင်းသွားမေးလို့ရပါတယ်အဲဒါရိုက်ဖြေဆိုမှုကိုကြားကျင်တော့ကိုပြည်ကျော်နဲ့နောက်တစ်ခါကျွန်တော်တွဲဆုံမင်းငယ်ငယ်လေးမှာစောင့်ညောကြည့်ရှုအားပေးကြပါဦးလို့ပြောကြရတဲ့ကျွန်တော်အစီအစဉ်လေးကိုညီကုန်းချုပ်အပ်ပါခင်ဗျရေတော့အားမယ်